Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အနေအဖြစ်တဲ့ဥစားအစိမ်းအောင်ဖြစ်အောင်ဘယ်လိုပြပြသွားရမလဲ page quality အနေအဖြစ်သွားခဲ့ပြီဆိုရင် Facebook team ကိုဘယ်လို request တွေပြုတင်မှာစိမ်းအောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page က copyright တွေထိမှ page quality အနေအဖြစ်သွားခဲ့တယ်ဒီ page online မသိနားမလဲပဲနဲ့အခြား website တက်ပုံအခြား internet ကတက်ပုံအလွယ်တကူ download ဆွဲပြီးမှ edit မလုပ်ပဲသူရဲ့ page မှာတင်ပြီးတော့တဲ့အတွက်ကြောင့်ဒီလိုမျိုး copyright လာတော့ခဲ့တယ်တကယ်လို့ကျွန်တော် page မှာဇေယောနဲ့ page ဖြစ်တဲ့အတွက်ကြောင့်တခါကျလို့ရှိရင်အခြား website အခြား internet အခြား page ကတက်ပုံ download ဆွဲပြီးကျွန်တော် page မှာတင်ပြီးတော့မှဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးမှနည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော် page name ကြီး page logo view တခု add လုပ်မှကျွန်တော် page မှာတင်ပြီးတော့မှဆိုရင်တော့ reuse content repurpose content နဲ့ 100% looking နဲ့တကယ်လို့ကျွန်တော် page မှာအခြား website က video တွေအခြား internet က video တွေကို download ဆွဲပြီးကျွန်တော် page မှာတင်ပြီးတော့မှဆိုရင်တော့ video နဲ့ပတ်သက်ပြီး editing လုပ်ရအခက်အခဲရှိတဲ့အတွက်ကျွန်တော် channel ကျွန်တော် group မှာ video တင်ပေးထားရှိတဲ့အတွက်ကျွန်တော် အဲ့ဥစားတစ်ချက်သွားကြည့်မှကိုယ် edit လုပ်ပြီးတင်လို့ရတယ်တကယ်လို့ကျွန်တော်ဒီတချင်း video ဘာညာဆိုရင် edit လုပ်လို့မရဘူးတချင်း video ကြောင့်ချက်ချင်း copy လာတဲ့အတွက်ကြောင့်မို့ပါတကယ်လို့ကျွန်တော်ဒီ entertainment video ရိုးရိုး video ကြောင့်ကျွန်တော်တို့တခြားလေး editing လုပ်ပြီး page မှာတင်ပြီးတော့မှဆိုရင် permanently လုံးဝ copy မလာပါဘူးခင်ဗျနောက်တစ်ခုဒီ page owner အမှာသူတို့ page မှာတင်တဲ့ content တွေသူတို့ကိုယ်တိုင်အခြား group ပေါင်းများစွာမှာခဏ share လုပ်တဲ့အခါမှာ page quality အနေနဲ့ဖြစ်သွားခဲ့တယ်တချို့ကြောင့် share page admin page owner sharing မလုပ်ဘဲနဲ့သူတို့ကိုယ်တိုင် fake ID တခုလောက်ထားမှာအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ post မှန်တယ်များ content မှန်တယ်များ live stream မှန်တယ်များကိုအခြား group ပေါင်းများစွာမှာ sharing လုပ်ပြီးသွားတဲ့အခါမှာ page quality အနေနဲ့ဖြစ်သွားခဲ့တယ်အဲ့လို sharing လုပ်ပြီးတော့ဆိုကျွန်တော် page က view တွေ reach တွေကျတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီ ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ဒီ Xeon နဲ့ page တွေက live stream လုပ်ပြီး Xeon နဲ့ခဏ page နဲ့ မဲဖောက်ပြီးမှ customer sharing လုပ်ခဲ့တဲ့အတွက်ကြောင့် customer တွေဘက်ကလည်းမဲဖောက်ချင်တဲ့အတွက်ကြောင့်အတင်းအဓမ္မ sharing လုပ်တာ Facebook account တစ်ခုတည်းနဲ့ group ပေါင်းများစွာမှာ sharing လုပ်တယ်တချို့ customer တွေဆိုရင် Facebook account တစ်ခုတည်းနဲ့ group တစ်ခုတည်းမှာပဲ5-7ကြိမ်တော့ sharing လုပ်တဲ့အခါမှာကြာလာတဲ့အမြတ်ကျွန်တော် page က reach တွေ view တွေကျပြီးမှကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီ step တွေအားလုံးနားလည်သဘောပေါက်ပြီဆိုရင်ဒီ page ကိုကျွန်တော်ဘယ်လိုမျိုး request တွေပြုတင်ပြီးသွားရမယ်ဆိုကျွန်တော်အားလုံးပြပြပေးမယ်အရင်ဆုံးကျွန်တော်ဒီမှာဆိုရင် manage admin ဆိုပြီးကျွန်တော်ဒီ page မှာခရိုင်း post တင်တဲ့ admin ကို remove လုပ်ပြီးမှအခြား admin အသစ်ခိုင်းပြီးအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေ5-7လို့တင်ပြီးအဲ့ဒါမှကျွန်တော် request တွေပြုတင်ရမယ် request တွေပြုမတင်ခင်ကျွန်တော် page မှာဘယ်နေရာမှာ copy တက်ပုံတင်ထားပြီးတယ်ဘယ်နေရာကျွန်တော် sharing လုပ်ထားပြီးတယ်ဘယ်နေရာမှာ live stream မှာကျွန်တော်နောက်ခံတချင်းဘာညာဖွင့်ထားပြီးတယ်အဲ့ဒီဥစ္စာနဲ့ပတ်သက်အားလုံးဖြတ်ပြီးမှအဲ့ဒါမှကျွန်တော် request တွေပြုတင်လို့ရမှာပေါ့နော်အဲ့ဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုကျွန်တော် request တွေပြုတင်ဖို့ကျွန်တော်တစ်ချက်သွားလိုက်ပါမယ် video ရဲ့အဆုံးနားလေးမှာ page နဲ့ပတ်သက်ပြီး line နိုင်မယ် second ချက်လေးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် affiliate link ကိုကျွန်တော်ဖွင့်ထားရှိရတဲ့အတွက်အဲ့ link ကိုကျွန်တော် direct သွားလိုက်ပါမယ်ကျွန်တော်ဒီ link တွေကိုတော့ကျွန်တော်ရဲ့ဒီ video ရဲ့ description မှာကျွန်တော်တစ်ချက်ချပေးပါမယ်ကျွန်တော်ဒီမှာဆိုရင်တစ်ချက်သွားမယ်ဒီဥစ္စာ from နဲ့ပြီးသွားလိုက်ပါမယ် from နဲ့ပြီးတော့ဆိုရင်ကျွန်တော်ဒီမှာ corporate affiliate ဆိုပြီးပေါ်တာပေါ့နော်ကျွန်တော် page မှာဒီမှာ corporate digit လာထားတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာတစ်ချက် request တွေပြီးတော့ပြီးတင်ရမှာတကယ်လို့ phone user တွေဆိုလဲဒီ link ကိုတစ်ချက် copy ကူးပြီးမှကျွန်တော်ဒီ Chrome browser မှာအရင်ဆုံးကျွန်တော်တို့ Facebook ကို login ဝင်ပေါ့ desktop site ပြောင်းပေါ့ desktop site ပြောင်းပြီးတော့ခေဆိုနောက်ထပ် tab အသစ်တစ်ခုဖွင့်မှာဒီ link ကို copy ကူးပြီး page လုပ်ပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးမှ okay ကျွန်တော်ဒီနားတစ်ချက်လိုက်ပြီးဆိုကျွန်တော် page ရဲ့နာမည်တစ်ချက်ရေးပြီးထည့်သွားမယ်အတွက်ကျွန်တော်ရဲ့ page home ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ် okay ကျွန်တော် page home လိုက်ပြီးဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ကျွန်တော်ဒီ profile page ပဲဖြစ်တဲ့ရိုးရိုး page ပဲဖြစ်တဲ့ကျွန်တော် affiliate တင်လိုက်ခြင်းအားလုံးအတူတူပဲဖြစ်ပါနော် okay ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မယ် admin email ကိုကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်လက်ရှိဒီ email သုံးတဲ့အတွက်ကျွန်တော်ဒီ email တစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့ page ရဲ့ URL link တစ်ချက် copy ကူးပြီးထည့်ပါတကယ်လို့ကျွန်တော် page ရဲ့ URL link copy ကူးပြီးအခက်အခဲဖြစ်တယ်ဆိုရင်ကျွန်တော် page ရဲ့ user name တစ်ချက်ထည့်တော့ပါနော်တကယ်လို့ user name လောက်ထားလဲဆိုရင်ပေါ့လေကြည့်လို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် affiliate တင်မှာစာသားတစ်ခုရေးပြီးထည့်တော့မယ်အတွက်ကျွန်တော်အဲ့ဒီစာသားဘယ်လိုရေးပြီးသွားရမလဲဆိုတော့တစ်ချက်ပြပေးမယ်ကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ကူးပြီးထည့်တော့ပါမယ်ဒီစာသားတွေလေကျွန်တော်ရဲ့ video description မှာကျွန်တော်အားလုံးချပေးမယ်အဲ့ဒီစာသားတစ်ချက် copy ကူးတော့ပါဒီနေရာမှာဘယ်လို edit လုပ်ပြီးသွားရမလဲဆိုကျွန်တော်အားလုံးတစ်ချက်ပြပေးမယ်အရင်ဆုံးကျွန်တော်ဒီ page ရဲ့ URL link ကိုတစ်ချက်ပြန် copy ကူးလိုက်ပါမယ်အားလုံးနားလေးသဘောပေါက်အောင်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်ချပြီးမှဒီ link ကိုကျွန်တော် page ရဲ့ URL ဆိုတဲ့နေရာမှာကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်တော့လိုက်ပါ URL link ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့ admin နာမည်တစ်ချက်ရေးပြီးထည့်တော့ပါတကယ်လို့ကျွန်တော်မောင်ဆိုရင်ဒီနားမှာမောင်ဆိုပြီးရေးထည့်ပါကျွန်တော်ကဒီမြင့်အောင်ဖြစ်တဲ့အတွက်ကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက်ရေးထည့်ပြီးမှဒီဥစ္စာတစ်ချက် copy ကူးပြီးတော့မယ်အရင်ဆုံးကျွန်တော်ဒီနေရာတစ်ချက်ပြန်မှ link ကို page လုပ်ပြီးသွားလိုက်ပါမယ်ကျွန်တော်ဒီနှစ်ခုစလုံးနဲ့ request တွေတင်ပြီးသွားရမှာအတွက်ကြောင့်မဟုတ်ပါဘူးအဲ့အတွက်ကျွန်တော်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပေးမယ်ဒီဥစ္စာကျွန်တော်တခြားလေး copy ကူးမယ်ဒီဥစ္စာကျွန်တော်စာလုံးအသေးအကြီးနားလို့မရပါဘူးအဲ့အတွက်ကျွန်တော်ဒီစာသားအတိုင်း copy ကူးမှ page လုပ်ပြီးထည့်သွားပါနော် okay ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီနေရာမှာအခုနောက်တော့ကျွန်တော် page quality အနေနဲ့ဖြစ်တဲ့ screenshot ဆွဲပြီးမှကျွန်တော်ဒီနေရာတစ်ချက်ထည့်ရပါမယ်အဲ့အတွက်ကျွန်တော်သူ့ရဲ့တစ်ချက်ပြန်သွားလိုက်ပါဒီ profile person page ဖြစ်တဲ့အတွက်ကျွန်တော် manage to လို့တစ်ချက်နှိပ်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဖက်မှာ page access ဆိုရှိအဲ့ဒါကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်
ပြီးကျွန်တော် page quality ချက်နေမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီ screenshot တစ်ချက်ဆွဲရမယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော်နည်းနည်းလေးကျင်းချွတ်လိုက်မှာကျွန်တော်ဒီဥစ္စာအပါလေးပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်တစ်ချက် access ဆွဲလိုက်ပါမယ်ဆွဲပြီးတော့ခဲ့ပြီးဆိုရင်တော့အခုနဲ့အတိုင်းဒီနေရာတစ်ချက်ပြန်လာပြီးကျွန်တော်တစ်ချက်ပြန်ချဲ့ပြီးမှအခုနဲ့လည်းတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာဆိုရင်အခုနဲ့တော့ screenshot လေးကျွန်တော်တစ်ချက်ပြန်ထည့်လိုက်မယ်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီအောက်ကဆိုကျွန်တော်တစ်ချက်အမှတ်ချက်ပြီးမှကျွန်တော်ဒီ admin နာမည်တစ်ချက်ထည့်တော့မယ်ကျွန်တော်ဒီအခု request review တင်မယ် admin နဲ့နာမည်တစ်ချက်ထည့်တော့မယ်အတွက်ကြောင့်မို့ကျွန်တော်ဒီနာမည်တစ်ချက်ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးကျွန်တော်နှိပ်လိုက်ပါမယ်ဒီ set ပေါ်လာကျွန်တော်ဒီပုံစံပေါ် I am not robot ဆိုတော့ချက်အမှတ်ချက်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးတွားလိုက်ရပါတယ်နော်ဒီမှာခဏဆောင် routine ဖြစ်နေတယ် okay ကျွန်တော် case မှာဆိုရင်ဒီမှာ from submit successfully ဖြစ်တော့ခဲ့ပြီကျွန်တော်ဒီဆိုကျွန်တော်တစ်ချက် okay နေလိုက်ပါမယ်ဗီဒီယိုရဲ့အဆုံးနားလေးမှာကျွန်တော်ရှောင်းရင်ဆောင်းနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြောပြပေးမယ်ဗီဒီယိုအဆုံးထိကြည့်တော့ပြီပါနော်တကယ်လို့ဗီဒီယိုတစ်ဝက်တစ်ပြက်နဲ့ပေါ်တဲ့ဆိုရင်တော့ page quality ပြန်မ save ကျန်နေခဲ့မဲ့အတွက်ကြောင့်မို့တခြားလေး line လာပြီးတော့ပြီပါ okay ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေ့တစ်ချက် request review တော့ပြီးတင်ပါမယ်တကယ်လို့ကျွန်တော် page မှာ copyright မလာထားဘူးဆိုရင်တော့ကျွန်တော်ဒီနေရာနဲ့ request review တင်ကြမလို့ပဲကျွန်တော်ဒီနေရာနဲ့ request review တင်ရတယ်ပေါ့နော်ဒီ page မှာကျတော့ copyright တစ်ကြိမ်လာထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီကနေ copyright affiliate ဆိုတော့တင်လိုက်လို့ဖြစ်ပါတယ်အခုဒီနေရာကျတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနည်းဖြစ်တော့ခဲ့ပြီဆိုဒီနေရာနဲ့မဖြစ်မနေ request review တင်ပြီးတော့ရပါမယ်ပြီးရင်ကျွန်တော်ဒီမှာ delete all your post ဆိုပြီးပြထားပါတကယ်လို့ကျွန်တော် page မှာဘယ်နေရာ share လုပ်မိထားတယ်ဘယ်နေရာအမားလုပ်မိထားတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်တော့ကျွန်တော် page မှာရှိတဲ့ content တွေများ post တွေများအားလုံးဖြတ်ပြီးမှ admin အသစ်ခံမှအဲ့ဒီ admin အသစ်နဲ့ post တွေ50 block တင်လို့ပြီးတော့ခဲ့ပြီးတစ်ပတ်နှစ်ပတ်ပြီးတော့ခဲ့ပြီးဆိုအဲ့ဒါမှ request review တင်လို့ရတယ်တကယ်လို့ကျွန်တော်တို့ဘယ်နေရာ share လုပ်မိထားတယ်ဘယ်နေရာအမားလုပ်မိထားတယ်ဆိုအဲ့ဒီအမားလေးပဲဖြတ်မှ request review တင်လို့ရတယ်ပေါ့နော်ဒါပေမဲ့များသောအားဖြင့် case မှာဘယ်နေရာ share လုပ်မိထားကိုယ်တိုင်မသိတဲ့အတွက်ကြောင့်မို့အားလုံးဖြတ်ပြီးမှ request review တင်ပြီးတော့အဲ့ဒါပို့မှစိတ်ချရတယ် okay ဒီ setup နားလိုက်ပြီးဆိုရင်ကျွန်တော်ဒီဘက်တစ်ချက်နှိပ်ပြီးတော့လိုက်ပါမယ်နှိပ်လိုက်ပြီးဆိုကျွန်တော်ဒီနေရာရောက်မယ်ဆိုရင်ကျွန်တော်ဒီ admin နဲ့ email ကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော် email ဒီကိုဆက်ပြီးတော့ကျွန်တော်ဒီကိုဆက်တစ်ချက်ထည့်မယ်ပြီးလို့ရှိရင်အောက်ကကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော် page ကြောင်းဖြစ်တဲ့ကျွန်တော် page ကိုတစ်ချက်ရွေးပြီးသွားမယ်ပြီးရင်ကျွန်တော် affiliate တင်မှာစာသားတစ်ခုရေးပြီးထည့်သွားမယ်အဲ့ဒီစာသားကျတော့ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ပြန်ထည့်သွားလိုက်ပါမယ်ကျွန်တော်ဒီမှာဆို page ရဲ့ URL မှာအားလုံးထည့်ထားပြီးပါနော်စာလုံးအသေးအကြီးအားလုံး right လုပ်ထားတဲ့အတွက်ကျွန်တော်တခါတည်း page လုပ်ပြီးမှ organize send ဆိုတာပို့လိုက်ပါမယ်ဒီကိစ္စမှာလည်းဒီမှာ from submit successfully ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဆိုကျွန်တော်တစ်ချက် okay နေမှာခဏလေးစောင့်ပါအောင်နော်ဒီပုံစံဖြစ်ပြီဆိုမှနောက်တစ်ခု tab ကိုပြောင်းပါတကယ်လို့ဒီပုံစံမဖြစ်ဘဲနဲ့နောက်တစ်ခု tab ကိုဒီတိုင်းပြောင်းတော့ခဲ့ဆိုဒီဥစ္စာ break ဖြစ်ပြီးသွားတဲ့အတွက်ကြောင့်မို့ဆုံးအောင်ဒီထားပြလိုက်ပါတကယ်လို့ internet နေကိုရဆိုတော့ဒီတိုင်းထားပြလိုက်ပါနည်းနည်းကြာလို့ရှိရင်သူ submit ဖြစ်တော့ခဲ့မှာပါနော် okay ပြီးလို့ရှိရင်ဒီ setup တစ်ချက်လာပြီမှာကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ရဲ့ page ရဲ့ URL link တစ်ချက်ထည့်မယ်အတွက်ကြောင့်မို့ကျွန်တော်ဒီနားနဲ့တစ်ချက်တော့ copy ကူးလိုက်ပါမယ်okay ကျွန်တော်ဒီ page ရဲ့ URL link ဖြစ်တယ်ပြီးရင်ကျွန်တော်ဒီနာမည်ဆိုရင်တော့ဒီစာသားတစ်ခုပြန်ထည့်ထားမှာဒီဥစ္စာလေးတိချာလေးလိုက်နာသွားပြီပေါ့နော်ကျွန်တော်ဒီပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူပြီးထည့်သွားလိုက်ပါမယ်ကျွန်တော်ဒီစာရေးလည်းအားလုံးကျွန်တော်ရဲ့ video description မှာကျွန်တော်အားလုံးချပေးမယ် link တွေလည်း1 2 3ဆိုပြီးအားလုံးကျွန်တော်ချပေးမယ်အဲ့အတိုင်း copy ကူပြီးသွားပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ screenshot လေးတစ်ချက်ပြန်ထည့်လိုက်ပါမယ်ခဏစမလို့ဒီဖြစ်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ် okay ကျွန်တော် submit ပို့လို့ပြီးတော့ခဲ့ပြီကျွန်တော်ဒီပုံစံနဲ့ပေါ်လာမယ်ဒီပုံစံနဲ့ပေါ်လာခဲ့ပြီကျွန်တော်သူ့ရဲ့ page home မှာတစ်ချက်တော့မှာ page နဲ့ပတ်သက်ပြီး line နိုင်ရမယ် second check လေးကျွန်တော်ပြောပြပေးမယ်ကျွန်တော် page မှာ affiliate မတက်ခင်အရင်ဆုံးကျွန်တော်ဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာအမားလုပ်ထားတယ်အဲ့ဒီနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှ request တွေတင်ပြီးတော့မှာပါပေါ့နော် page မှာများသားပြီးအမားလေးတွေဘလို့အမားမျိုးဖြစ်လဲဆိုရင်ကျွန်တော်တို့ page မှာကျွန်တော်တင်တဲ့ content တွေကိုကျွန်တော်တို့ကိုယ်တိုင် group ပေါင်းများစွာမှာ sharing လုပ်မိတယ်တချို့ကျတော့ရှိရဲ့ page admin page online sharing မလုပ်ဘဲနဲ့အခြား fake ID တည်တဲ့တစ်ခုလို့အဲ့ဒီ fake ID နဲ့ group ပေါင်းများစွာမှာ sharing လုပ်ပြီးတော့တဲ့ခါမှာ page quality အနည်းဖြစ်တဲ့ edit option ပတ်သက်လုံးဝလုပ်လို့မရဘူးတချို့ကျတော့ critic အောင် မေးတတ်တဲ့မိကုန်းတွေရှိရမှာနော်ပြီး page က follower sharing လုပ်ရလားဆို page က follower sharing လုပ်လို့ရတယ် page က follower ကျတော့အခြားနေရာအခြား location အခြား internet တစ်ခုဖြစ်တယ်ဒီ page မှာတင်ထားတဲ့ post တချို့ content တချို့လောက်ပဲသူတို့ရဲ့ profile မှာ sharing လုပ်တဲ့ကြောင့်အဲ့ဒါကျတော့ကိစ္စမျိုးရတယ်ပေါ့နော်နောက်တစ်ခုကျတော့ဒီ live stream လုပ်တဲ့ခါမှာအဆိုးဆုံးဖြစ်တယ်ပေါ့တချို့ live stream လုပ်တဲ့လူတွေက page နဲ့ကဲ mail ပေါက်ပြီးတော့ customer sharing လုပ်ခဲ့တဲ့ခါမှာ customer တွေဘက်က mail ပေါက်ချင်တဲ့အတွက်ကြောင့်မို့သူတို့ရဲ့ Facebook ID တစ်ခုထင်တဲ့အဲ့ဒီ live stream တစ်ခုတည်း group 50 100မှာ sharing လုပ်ပြီးသွားတဲ့ခါမှာ Facebook team ဘက်ကကြည့်မစမျိုးတောင်းမှုလုပ်တဲ့အတွက်ကြောင့်မို့ဒီ page မှာ strike တစ်ခုမှတစ်ခုပေးတဲ့အတွက်ကြောင့်အဲ့ဒီ option ပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page က follower ကျွန်တော် live stream လုပ်တဲ့ခါမှာ sharing လုပ်ခိုင်းချင်တဲ့ဆိုရင် page က mail ပေါက်ပြီးတော့ customer တွေပြောပါသူတို့ရဲ့ Facebook account မှာတစ်ကြိမ်လောက် sharing လုပ်ပြီးမှ group မှာ2ကြိမ်လောက် sharing လုပ်ပြီးပါဆိုရင်တော့ customer အတွက်လည်းအဆင်ပြေတယ် page အတွက်လည်းအဆင်ပြေတဲ့အတွက်ကြောင့်အဲ့ setup အတိုင်းလိုက်နေသွားမယ်နောက်တစ်ခုကျတော့ live stream လုပ်တဲ့ခါမှာကျွန်တော်နောက်ကန်တချင်းဖွင့်လို့မရပါဘူးတချို့ကျရှိရတဲ့ YouTube ကတချင်းလေးတွေ
တချို့ကြောင့်ရှိရဒီ digit ချင်းပညာဖွင့်ပြီးသွားတဲ့ခင်ဗျ page မှာမလို့ attack copyright လာမှာ page ကိုလေးအနေနဲ့ဖြစ်တတ်ခဲ့တယ်တချို့ဆိုရင် Facebook ထဲ page မှာပြတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီစနစ်ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် live stream မှာဘာမှတချင်းဖွင့်ပြီးသွားတယ်ဆိုရင်ချက်ချင်း copyright မလာဘူးဘာမှတချင်းဖွင့်ပြီးတင်လာတဲ့ live stream ကနောက်ရက်ပေါင်း60နေနောက်ရက်ပေါင်း90နေမှာ copyright လာတယ်အကယ်လို့ copyright မလာရင်တော့သူကတဖြည်းဖြည်းနဲ့ page quality အနေနဲ့ဖြစ်တော့ခဲ့တယ်တဖြည်းဖြည်း reach တွေကျတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီစနစ်ပတ်သက်ပြီးလုံးဝလုပ်လို့မရဘူးအကယ်လို့ကျွန်တော်တို့က live stream မှာအင်္ဂလိပ်တချင်းဖွင့်ပြီးသွားမယ်ဆိုရင်တော့ချက်ချင်းသူက strike ပြမှာ page မှာပျောက်သွားဖို့နိုင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတချို့ကြောင့်ဒီပုံစံ strike လာပြီးမှဒီကျွန်တော်တင်တဲ့ live stream ပဲသူက remove လုပ်ပြီးသွားတဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးကျွန်တော်ပြောတဲ့ step အတိုင်းအားလုံး line လာပြီးသွားမယ်ကျွန်တော်ပြောတဲ့အတိုင်းတခြားလေး edit လုပ်ပြီးသွားမယ် line လာပြီးသွားမယ်ဆိုရင်ကျွန်တော် page မှာတင်လိုက်တဲ့ content ကကျွန်တော် page မှာ follower 1000ရှိရဆိုအဲ့1000စီအားလုံး notice ရောက်တယ် live stream ဘာညာလုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page မှာ share follower 1000ဆိုရင်အဲ့1000စီအားလုံး notice ရောက်ပြီးမှလူကြည့်များမယ်ဇေယျအောင်ဇေယျအဆင်ပြေမယ်ပြီးလို့ရှိရင်ကျွန်တော် page မှာ follower မဖြစ်သေးတဲ့အခြားလူတွေဆိုရင် Facebook က suggest အနေနဲ့ပို့ပေးတဲ့အတွက်ကြောင့်မို့ကျွန်တော် follower အတစ်ဘာညာတိုးလာပြီးမှ aware အတစ်ဘာညာတိုးလာပြီးမှကျွန်တော် page က permanent ဇေယျအောင်ဇေယျအဆင်ပြေတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတေချာလိုက်နာပြီးသွားရပါမယ်တချို့ကြောင့်ရှိအဲ့လိုမျိုးလိုက်နိုင်မသိရနဲ့နည်းနည်းလောဘစိတ်ကြောင့်တို့က sharing လုပ်ပြီးတယ်ဒီထက်မကများပို့ပြီးရမလားဒီထက်မကများပို့ပြီးအဆင်ပြေမလားဆိုတော့တို့ sharing လုပ်ပြီးသွားတဲ့ခါမှာမလို့လားအတဲ့ page ကိုလေးအညာဖြစ်တော့ခဲ့ရ reach တွေ view တွေကြာအယောင်းဝယ်ဘာညာပါတော့ခဲ့တဲ့နောက်ဆုံး page ပါပိတ်တော့ခဲ့တဲ့ and public ဖြစ်တော့ခဲ့တဲ့ has been delete ဖြစ်တော့ခဲ့တဲ့မျိုးတွေဖြစ်နေတဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူး okay ဒီနေ့ဒီဗီဒီယိုဒီလောက်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်အားလုံးပဲနားလေသဘောပေါက်မလို့ကျွန်တော်မျှော်လင့်ပါတယ်